မနဲ့အိရာလို့တဲ့အချိန်ကငါအိရာကိုနဲ့အချိန်ကငါသူ့ကိုတောင်းတယ်ကဲကောင်အောင်ကဲကဲကောင်အောင်ဒီတော့မသူရှိလဲဟာဒီတော့ပါနေကျွန်တော်ဒီကောင်တယောက်သူ့ကိုတွေ့တော့အသက်ရှူရင်အရန်ကျက်လာတယ်ပြီးတော့နှလုံးတွေရန်ခုန်ပြီးမောလာတယ်ဟာတမျိုးလေးတော့ခံစားရတယ်ကဲမေဂျူပေါ်လေလေပေါ့ကိုရှူရရောက်နေပြီကိုကြီးငါတကယ်မဟုတ်ချင်လို့နေတယ်ကျော်လေးနိုင်တော့ရတယ်ဟင်ဒီတက်ရွှေစင်ပြွေးချက်ဒီတိုင်းမတောင်းခံပြီးတော့ငါတော့လားဒီပေါ်ဟာဒီလောကမှာငါပန်းမဲချင်တဲ့မိန်းကလေးဆိုတော့နင်းတယောက်တည်းရှိတာသူရှိအောင်မှာယောက်ျားယူလာရင်အဆင်ပြေသွားမယ်လို့မဲဘူးသူကပြောလဲမိရဲ့တော့တော့ရှိပါတယ်အခုမှတွေ့တဲ့လူတယောက်ကိုဘာဖြစ်လို့အမခေါ်လာဒီအနောက်ကစားပြောလို့မယ်သူတစ်ဖက်ခေါ်လာပေါ့ခုဘာလို့စကားမလဲမပြောချင်လို့ဝင်ပြောတာငင်းစီကိုအရန်ချက်တယ်ငင်းစီကလွယ်ပြီးတော့ဘယ်မိန်းကလေးကိုမှစိတ်မလို့မင်းပွက်ထားတယ်မမ်မိုရီစစ်တာပါ Hey